ဟဲ့ကလေးမနေကြောပုံပို့ပြီးတော့ချီလာတဲ့သူကနင်းနဲ့ဘာတော်တယ်ကလေးမအဲကျမရဲ့လင်ယောက်ကြပါရှင်လင်ယောက်ကြပါဘယ်လိုဒါကကလေးမရဲ့လင်ယောက်ကြဟုတ်စားကဲထမင်းချန်ဟင်းချန်လေးပြေးလိုက်ကြပါအားလုံးပဲမင်္ဂလာပါဆွေတုကရတနာ channel နေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်နော်ဒီနေ့မှာတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့950ဇတ်တော်မှာလာတဲ့ศูลบรมษัตโตကိုပြောပြပေးသွားကြပါတယ်ဒီษัตတော်မှာလက်ပြက်ခြေပြက်ပေါင်တို့ကြီးကိုဆွဲဆွဲလန်းလန်းချင့်မိသွားတဲ့အမျိုးသမီးလေးရဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်အစီအစဉ်လေးမစခင်ကိုဆွေဒုက္ခယရနာ channel ကို subscribe လေးတစ်ချက်လောက်နှိပ်ခတ်ပေးပါအောင်နော်ကဲဒါဆိုလို့ရှိရင်တော့အစီအစဉ်လေးကိုစလိုက်ကြအောင်ပါမေသူမိတ်ဆာဆာဝေရီရာမနီသိခါဗရာတခါတော့ကဗာရဏသီပြည်မှာဗြဟ္မဏမင်းကြီးထိန်းသိမ်းဆိုးဆန့်ခဲ့ပါတယ်အဲ့ဒီအချိန်မှာဂေါရမဘုရားလောင်းဟာဘုရုမမင်းသားဆိုတဲ့အမည်နဲ့ဗြဟ္မာမင်းကြီးရဲ့သားတော်တစ်ပါးဖြစ်ခဲ့ရပါတယ်သားတော်ကြီးဘုရုမမင်းသားမှာညီငယ်မင်းသား6ယောက်ရှိခဲ့ပါတယ်ဒီနေ့မှာတော့ဖာကမဲတော်ဗြဟ္မာမင်းကြီးဟာဘုရုမမင်းသားနဲ့ညီနောင်6ယောက်တို့ကိုခေါ်ပြီးတော့ဖာကမဲတော်ကြီးနိုင်ရဆန်းမှနန်းတော်သို့ပြန်လာပြီးရှင်ပြန်လုကြပါလို့ပြောပြီးသားတော်တို့ကိုတော်တဲ့ကိုဆေးလုခင်ပါတယ်အဲဒီကမှာဘုရုမမင်းသားနဲ့ညီနောင်တို့ဟာမိမိတို့ရဲ့ကျင်ရတော်ဇနီးများတို့ကိုခေါ်ပြီးတော့တောနဲ့ထဲကိုထွက်ခွာလာခဲ့ကြပါတယ်ဒီနေ့မှာတော့အစာရေသာမရှိတဲ့ဂန္ဓာရာထဲသို့ရောက်ရှိလာပါတော့တယ်ဂန္ဓာရာထဲရောက်လာတဲ့အခါမှာအားလုံးကပင်ပန်းနွမ်းနေပြီးစားရရိတ်ခါလဲမရှိကြတော့ပါဘူးအဲ့ဒီခါမှာမင်းသားအလုံးနဲ့ကျင်ရတော်ဇနီးတို့ဟာအသက်ဆုံးဆုံးရမယ့်အရေးကိုရောက်လို့လာခဲ့ပါတော့တယ်ဘုမမင်းသားနဲ့ညီနောင်တို့ဟာအလုံးအသက်ဆုံးဆုံးရမယ့်အတူတူတို့အလုံးရဲ့ဇနီးများတို့ကိုတစ်နေ့တစ်ယောက်ကြတက်ပြီးတော့စားကြရအောင်လို့တူတူတိတ်တိတ်တိုင်ပင်ကြပါတော့တယ်ဒီလိုနဲ့ပရမဆုံးနေမှာညီငယ်ဆုံးရဲ့ကျင်ရတော်ဇနီးမယောက်ကိုတတ်ပါလို့တယ်တတ်ပြီးတဲ့အခါမှာအသားတွေကိုတယောက်တစ်ပုံကြဝေကစားကြပါတော့တယ်ဘုရားလောင်းဘုရုမမင်းသားကတော့ဝေစုရတဲ့နှစ်ပုံကိုတစ်ပုံကိုစားပြီးတစ်ပုံကိုအချောက်လန်းကထားပါတော့တယ်ဒီလိုနဲ့တစ်နေ့တယောက်ကြမိမိတို့ရဲ့ကျင်ရတော်ဇနီးမယားတွေကိုတတ်စားရင်းကနေပြီးတော့နောက်ဆုံးတစ်နေ့မှာတော့ဖျားလောင်ဘုရုမမင်းသားရဲ့ကျင်ရတော်ဇနီးမယားရဲ့အလှည့်ကိုရောက်ရှိလို့လာခဲ့ပါတော့တယ်အဲဒီကမှာညီတော်အပေါင်းတို့ကဖျားလောင်ဘုရုမမင်းသားကိုပြောပါတော့တယ်နောင်တော်ဘုရုမဒီနေ့နောင်တော်ဘုရုမရဲ့ကျင်ရတော်ဇနီးမယားကိုတတ်ရမယ့်အလှည့်ရောက်လို့လာခဲ့ပြီနော်ဒီတည့်ရတော့တီးခံပြီးနေပြီးကြပါလို့ဟောဒီမှာဒီတည့်ရစာစားစရာရိတ်ခါအသားကြောက်တွေရှိတယ်ဒီအသားကြောက်တွေကိုစားပြီးဒီတည့်ရတော့တီးခံပြီးကြပါညီနောင်တို့လို့ပြောပြီးရုမမင်းသားဟာမိမိရဲ့ဝေစုကိုအချောက်လန်းထားတဲ့အသားကြောက်တွေကိုပေးလိုက်ပါတော့တယ်ညာရောက်တဲ့အခါမှာတော့ရုမမင်းသားဟာညီနောင်တွေအားလုံးအိမ်မောကြံနေတဲ့အခါမှာမိမိရဲ့ကျင်ရဇနီးမြောက်ကိုခေါ်ပြီးတော့ဂန္ဓာရာထဲကလွတ်အောင်ထွက်ပြေးပါတော့တယ်ရူမမင်းသားရဲ့ကျင်ရတော်ကလမ်းမဆောင်နိုင်တဲ့အခါမှာတော့ရူမမင်းသားဟာမိမိရဲ့ကျင်ရမယားကိုကြောပေါ်ကိုပိုးပြီးဂန္ဓာရာထဲကလွတ်အောင်ထွက်ပြေးပါတော့တယ်
နည်းနည်းအာယုတက်တဲ့အခါမှာတော့ခန္ဓာရာရိုက်ကနေလွတ်မြောက်ပြီးလာပါတော့ကျောပေါ်မှာလိုက်ပါလာတဲ့ကျင်ရတော်ဇနီးများဟာရေစာတဲ့အခါမှာတော့ရုမမင်းသားဟာမိမိရဲ့ညာဘက်ဒုက္ခတန်လင်းနဲ့ဖောက်ပြီးတော့ကြိုက်ပါတော့တယ်ဆက်လက်ပြီးတော့ထွက်ခါလာတဲ့အခါမှာတော့မြစ်စိတ်တနေရာကိုရောက်ရှိလာပါတော့တယ်မြစ်စိတ်ကိုရောက်တဲ့အခါမှာရုမမင်းသားတို့ဟာရေကိုတောက်လဲတောက်ချိုးလဲချိုးပါတော့တယ်အနီနာပဝင်းကျင်မှာတတိဝလံပေါ်များတဲ့တောအုပ်တစ်ခုရှိနေတာမို့မြေကန်းအနီနာမြစ်ကွက်တနေရာမှာတစ်ခက်တဲကိုထိုးပြီးတော့နှစ်ယောက်အတူအေးချမ်းစွာနေထိုင်ပါတော့တယ်ဒီကမှာဘုရုမမင်းသားဟာတတိချာထွက်ချစ်လာစားသောဇနီးများကိုတော့တစ်ခက်တဲမှာနေစီပြီးတော့ဘယ်မှအထွက်မခံပဲထားခဲ့ပါလေဒီလိုနဲ့ရုမမင်းသားတို့ဟာတတိဝလံပေါ်တဲ့တောထဲမှာနှစ်ယောက်အတူတူနေကြရင်တနေ့မှာတော့တဲကြပါအောင်တဲကြပါအောင်တနာကြပါတနာကြပါတဲကြပါအောင်တဲကြပါအောင်တဲကြပါအောင်လို့ငိုယူပြီးတော့ညှင်းညူတဲ့အတန်ကိုမျက်စိတ်ထဲကကြားရပါတော့တယ်အဲဒီကမှာတော့ဖျားလောင်ရုမမင်းသားဟာမျက်စိတ်ကိုတွားကြည့်ရမှာတော့ဒီပေါ်မှာလက်ပြခြေပြက်နဲ့လူတယောက်ကိုတွေ့လိုက်ရပါတယ်တကယ်တော့လေပေါ်မှာမျောလာတဲ့လက်ပြခြေပြက်ကြီးဟာတိုင်းပြည်တစ်ခုကရှင်ဘီရင်ဟာစိုးသွမ်းလာတဲ့တခုတယောက်ကိုလက်ကိုဖြတ်ခြေကိုဖြတ်နာနှာခေါင်းတွေပါဖြတ်ပြီးတော့သွေးအလင်းလင်းပြီးတဆွဲဆွဲညီတဆူဆူနဲ့လေပေါ်မှာတင်းပြီးတော့ရေထဲကိုမျောလွတ်လိုက်တာပဲဖြစ်ပါတယ်ပြာလောင်ဘုရုမမင်းသားဟာလက်ပြခြေပြညီတူတူပေါင်တို့ကြီးကိုလေပေါ်ကနေပြီးတော့ကဲတင်လိုက်ပါတော့တယ်ဇနီးများရှိတဲ့တစ်ခက်တဲကိုရောက်တဲ့အခါမှာတော့အမလေးဖျားဖျားဖျားလမ်းလိုက်တာလမ်းလိုက်တာအမောင်ရဲ့အဲအဲ့ဒါကြီးကဘာကြီးလဲရင်ဟေ့ဘယ်လူလားတရဲလားလက်ပြချေပြပေါင်တို့ကြီးကိုမြင်ပြီးတော့ဘလူလာတရေလာဆိုပြီးတော့ထိတ်လန့်ပြီးတော့ဘရုမမင်းသားရဲ့ရင်ခွင်တွေကိုပြေးဝင်ပြီးတော့အဲဒီကမှဖျားလောင်ဘရုမမင်းသားဟာကျင်ရတော်ဇနီးများကိုနှစ်မချင်းနှစ်မလေးမကြောက်နဲ့နော်အဲ့ဒါဘလူလည်းမဟုတ်ဘူးတရေလည်းမဟုတ်ဘူးလူပါချင်းနှစ်မရဲ့လူပါမကြောက်နဲ့နော်မကြောက်နဲ့ဖျားလောင်ဘရုမမင်းသားရဲ့ဇနီးများဟာလက်ပြခြေပြပေါင်တို့ကြီးကိုနောက်တစ်ခါကြည့်လိုက်တဲ့အခါမှာတော့အမလေးကြောက်ကြောက်ဆရာကြီးလက်လည်းမပါဘူးနေလည်းမပါဘူးနှာခေါင်းလည်းမပါဘူးခြေကလည်းပြက်ပြီးတော့ပေါင်တို့ကြီးပေါင်တို့ကြီးဆိုပြီးတော့တတိမိတ်သွားပါတော့တယ်ဒီလိုနဲ့ဖျားလောင်ဘရုမမင်းသားရဲ့ဇနီးများဟာလက်ပြခြေပြညီတို့တို့ဤတချို့သောအောင်တို့ကြီးနဲ့အတူမနေနိုင်ကြောင်းနေ့စဉ်နဲ့အမျှညီစွန်နန်းပြီးတည်သွားနိုင်ကြောင်းလေပေါ်တင်ပြီးတော့ညှော့လွတ်လိုက်ရန်ဖျားလောင်ဘရုမမင်းသားကိုငိုယူစုပူချိန်ပေါင်းပါတော့တယ်ဖျားလောင်ဘရုမမင်းသားရဲ့ဇနီးများဟာလက်ပြခြေပြအောင်တို့ကြီးကိုလည်းတကိုယ်လုံးတုံးတီတီကြီးဖြစ်နေလို့စိတ်ဆိုးပြီးဒေါသနဲ့ငတုံးလို့သာခေါ်ပါတော့တယ်ငါတို့နေမမတည်နိုင်နဲ့နေရလည်းမပါဘူးနှာခေါင်းကလည်းပြက်လက်ကလည်းပြက်ပေါင်တို့ကြီးပေါ်နဲ့နေမအသက်ရှင်ပြီးနေကျင်သေးတယ်ငါတော့လေနင့်ကိုမြင်ပြီးဟောက်အံရလွန်းလို့နှလုံးတွေတောင်နာလာပြီညီတစိုးစိုးပြီးတဆွဲဆွဲနဲ့အမလီခေါင်းတွေတောင်မူလာတယ်ခေါင်းတွေတောင်မူလာတယ်အမောင်ကြီးမောင်တော်လာပါဦးနမတော်လေးမူတယ်ဖျားလောင်ဘရုမမင်းသားရဲ့ကျင်ရတော်ဇနီးများဟာလက်ပြခြေပြပေါင်တို့ကြီးကိုနေ့စဉ်နဲ့မြဆူတလူစူပူချိန်မောင်ဆဲဆူနေပါတော့လေဒီလိုနဲ့ဖျားလောင်ဘရုမမင်းသားဟာဇနီးများကိုချော့ကမော့ကနဲ့ပေါင်တို့ကြီးကိုဆေးကုသပေးခဲ့ပါတော့လေမနေ့မိုးလင်းနာနဲ့
ဖျားလောင်ဘရုမမင်းသားဟာတတိခုရှင်းမြရှာရင်တောထဲမှာအချိန်နေကုန်ခဲ့ရပါတယ်ချေရတဲ့ဂျင်ရတော်ဇနီးမျိုးကိုတော့တိခက်တဲထဲမှာပေါင်တို့ကြီးနဲ့အတူနှစ်ယောက်ထဲထားခဲ့ပါဖျားလောင်ဘရုမမင်းသားဟာတိခက်တဲကိုပြန်ရောက်လာတဲ့အခါမှာတော့ပါလာတဲ့ရှင်းမြတွေကိုကြိုးပေါင်တို့ကြီးရဲ့အနာတွေကိုဆေးလိမ်ကကုသပေးခဲ့ပါတော့တယ်ရက်တွေကြားလာတာနဲ့အမျှဖျားလောင်ဘုရုမမင်းသားရဲ့ဆေးဆွမ်းတွေကြောင့်ပေါင်တို့ကြီးရဲ့အနာတွေဟာတဖြည်းဖြည်းနဲ့ညှိနှဲ့နေပြောက်အနာတွေလည်းကျက်လာပါတော့တယ်ဖျားလောင်ဘုရုမမင်းသားဟာနည်းနည်းမိုးလင်းတာနဲ့တတိရှာရှင်းမြတုစိတ်ကူပင်းရင်းနဲ့ပေါင်တို့ကြီးရဲ့အနာတွေဟာပျောက်ကင်းသွားပါတော့တယ်ဖျားလောင်ဘုရုမမင်းသားရဲ့ကျင်ရတော်ဇနီးများဟာချစ်လင်ပေါင်တို့တတိရှာထွက်နေချိန်မှာတော့လက်ပြခြေပြပေါင်တို့ကြီးကိုခိုးကကြည်ကနဲ့အရေးတကြီးကြီးဖြစ်လာပါတော့လေစိတ်တဆူဆူဒေါသတကြီးကြီးနဲ့ငတုံးငတုံးနဲ့ဆဲဆိုတဲ့တွေဟာလဲမြေကန်အနီးနားကတိခက်တဲမှာတဖြည်းဖြည်းနဲ့ပျောက်ချင်းမလပျောက်ွယ်လို့လာခဲ့ပါတော့လေဆဲတန်ဆူတန်ရဲ့အစားတချင်းတန်လေးတွေကိုကြားလာရပါတော့လေဂျာလောင်ဘရုမမင်းသားရဲ့ကျင်ရတော်ဇနီးများဟာခီကလိန်ကပြင်ကဆင်ကရစ်ကတီကစကားတဆူဆူတီးတဆူဆူနဲ့ကက်ကကက်ကခြေပြက်လက်ပြက်ပေါင်တို့ကြီးရဲ့အနာကိုထိုင်းနေပါတော့လေအဲ့ဒီနောက်မှာတော့ဖျားလောင်ဘုရုမမင်းသားရဲ့ကျင်ရတော်ဇနီးများဟာပေါင်တို့ကြီးကိုစကားတွေပြောပါတော့လေပေါင်တို့ဟိုရင်ကဟိုရင်ကလေစိတ်ဆိုးပြီးတော့ငတုံးငတုံးလို့ခေါ်ကြနေတာကိုတောင်းမှန်ပါလေနော်ခုမောင်တော်ဖရာမရှိခင်မောင်တုံးဘာစားကျင်လဲဆန္ဒရှိတာပြောပါအားလုံးခင်စစ်ပြပါမယ်ဒီလိုနဲ့ဖရာလောင်ဘုရုမမင်းသားရဲ့ဇနီးများဟာလက်ပြတ်ခြေပြတ်ပေါင်းလုံးကြီးနဲ့ချစ်ချင်းတော့ကနေထိုင်လာပါတော့တယ်ဘုရားမတိဦးမောင်တုံးပဲချစ်မောင်တုံးပဲချစ်ကာမေတုမေဆာဆာဘုကာချင်ကမေချင်မေခုချင်တို့မောင်တို့ကိုချစ်တယ်ဟုတ်တယ်မောင်တို့ကိုချစ်တယ်မောင်တို့ကိုခွင့်နိုင်လို့ဖျားလောင်ဘုရုမမင်းသားရဲ့ကျင်ရတော်ဇနီးများဟာလက်ပြတ်ခြေပြတ်ပေါင်တို့ကြီးကိုဆွဲလန်းနှစ်သက်ပြီးတော့မခွဲနိုင်မခွာနိုင်ဖြစ်လာပါတော့တယ်ဒီနေ့မှာတော့ဖျားလောင်ဘုရုမမင်းသားရဲ့ကျင်ရတော်ဇနီးများဟာဖျားလောင်နဲ့အတူတတိရှာလိုက်မယ်လို့ဆိုကတောင်ထိပ်ပေါ်ကနေဖျားလောင်ဘုရုမမင်းသားကိုတွန့်ချကပတိတတ်ပါတော့လေ။ကဲတေးစင်းတေးစင်းအာကဲတေးစင်းတေးစင်းအဲ့ဒီကြောက်ကဘာထဲမှာတေးပြီးတော့နေလိုက်တော့ဖျားလောင်ဘုရုမမင်းသားရဲ့ဇနီးများဟာဖျားလောင်ကိုတောင်ပေါ်ကနေပြီးတော့တွန့်ချလိုက်ပါတော့တယ်။အဲ့ဒီနောက်မှာတော့တိခက်တဲ့ကိုပြန်သွားပါတော့တယ်။ကဲမောင်တို့ရင်ရှုပ်နေတဲ့အမိုက်တော့၆ထဲကိုတွန့်ချခဲ့ပြီ။ခုနောက်ထဲဆိုတော့မောင်တို့အိုးမောင်တို့ရင်စကြည့်ပါလား။ခဏလောက်တော့နားပြစီဦး။အိုးမောင်တို့ရင်ဒီလိုနဲ့ဖျားလောင်ဘုရုမမင်းသားရဲ့ဇနီးများဟာဖျားလောင်ရဲ့ချစ်ချင်းတရားကျေးဇူးတရားတွေကိုမေ့ညီနောင်တို့ရဲ့လက်ထက်ကအသက်ကိုကဲဒုက္ခသိကိုဖောက်တိုက်ခဲ့တဲ့ကျေးဇူးတရားအလုံးကိုမေးပြီးတော့ကျေးဇူးရှင်ဖျားလောင်ဘုရုမမင်းသားကိုလှုပ်ကြံကလက်ပြတ်ခြေပြတ်ပေါင်တို့ကြီးနဲ့အတူတူပေါင်းသင်းနေထိုင်ပါဖျားလောင်ဘုရုမမင်းသားဟာတကယ်တော့တောင်ထိပ်ပေါ်ကနေကြပြီးတော့မသေးခဲ့ပါဘူးငွေမြင့်တစ်ခက်တည်းနဲ့ညှိပြီးတော့အခွက်လဲသလိုရေတဖန်းမင်ကြီးပေါ်မှာညှိပြီးတော့ကြာရောက်ခဲ့ပါတယ်။ဖျားလောင်ဘုရုမမင်းသားဟာအောက်ကိုမဆင်းသေးပဲရေတဖန်းစီကိုစားကပတ်ဝန်းကျင်ကကြာချင်းသည့်စတဲ့ဘေးရန်တွေကိုစောင့်ကကြည့်ခဲ့ပါတယ်။ရေတဖန်းစီကိုနေကျင်လာစားတဲ့ဖုန်မင်းကြီးနဲ့ယင်းဒီကျွမ်းဝင်ကဖုန်မင်းကြီးရဲ့အကူအညီနဲ့လူသူစီကားတဲ့ရွာလေးတစ်ရွာသို့ဖျားလောင်ဘုရုမမင်းသားကိုဖုန်မင်းကလိုက်ပို့ပါတော့တယ်။ဖျားလောင်ဘုရုမမင်းသားဟာလူသူစီကားတဲ့ရွာငယ်တရွာမှာနေထိုင်စားတောက်ပြီးတော့နေတဲ့အခါမှာဖာကမဲတော်မင်းကြီးနတ်ရွာဆန်းချောင်းကြားတည်ရတဲ့အခါမှာတော့မ
ဟာရဏဒီကိုပြန်ပြီးတန်းပြီအုပ်ချုပ်ရှင်ပြန်လောက်ပါတော့တယ်ပြာလောင်ဘုရုမမင်းသားဟာတန်းပြီကိုတရားသဖြင့်အုပ်ချုပ်နေ့စဉ်နဲ့အမျှဆိုသလိုအရက်လေးမျက်နှာမှာမန္တကြီးထိုးပြီးတော့အလှကြီးပြီးကထမင်းကြီးပါတယ်ပေါင်တို့ကြီးကိုဆွဲလန်းနှစ်သက်ပြီးတော့လင်းယောက်ျားတော်ထားတဲ့အမျိုးသမီးကတော့ပေါင်တို့ကြီးကိုကြောပို့ကရွာစဉ်လှဲ့လေအိမ်စဉ်လှဲ့လေကထမင်းတောင်းကစားနေရပါတော့တယ်ထမင်းကြွေးကြပါအောင်ရှင်ထမင်းကြံဟင်းကြံလေးပြေးကြပါအောင်ထမင်းကြံဟင်းကြံလေးပြေးကြပါအောင်ရှင်ဟဲ့ကလေးမနင်ကြောပုံပို့ပြီးတော့ချီးလာတဲ့သူကနင်းနဲ့ဘာတော်တယ်လဲကလေးမအဲ့ကျမရဲ့လျှောက်ကြပါရှင်လျှောက်ကြပါဘယ်လိုဒါကကလေးမရဲ့လျှောက်ကြဟုတ်ကဲကဲကဲထမင်းကြံဟင်းကြံလေးပြေးလိုက်ကြပါထမင်းကြံဟင်းကြံလေးပြေးလိုက်ကြပါအင်းဒီကလေးမလင်ဝင်တရားမရဝတ်တရားကိုကြည်ပုံပါပြီလေဗျာကဲကဲကလေးမအမြဲတမ်းကြောပုံမှာပို့ပြီးတော့လာရတာပင်မလာတယ်တောင်းတလုံးကိုပြေးလိုက်မြင်ကလေးမရဲ့လင်ယောက်ျားကိုတောင်းထဲမှာထက်ခေါင်းပေါ်ရွက်ပြီးတော့သာသွားပြီတော့ဒီလိုနဲ့လက်ပြချစ်ပြပေါင်းတို့ကြီးကိုတောင်းထဲမှာထက်ခေါင်းပေါ်မှာအမြဲရွက်ပြီးတော့ရွာစဉ်လှဲ့လေအင်းစဉ်လှဲ့လေပြီးတော့ထမင်းတောင်းကစားနေရပါတော့တယ်ဒီနေ့မှာတော့ရှင်ပြန်ကြီးဘုရုမာရဲ့အလှမတ်တက်ကိုပေါင်တို့လင်မယားနှစ်ယောက်ရောက်ရှိလို့တော့ပါတယ်အဲဒီကမှရှင်ပြန်ကြီးနဲ့တွေ့ပါတော့တယ်ရှင်ပြန်ကြီးကအဝေးကနေပြီးတော့ပေါင်တို့လင်မယားကိုမြင်တဲ့အခါမှာမသိဟန်ပြုတ်ပြီးတော့ဟဲ့ဦးမလက်ပြချေပြပေါင်တို့ကြီးကိုခေါင်းပေါ်မှာရွက်ပြီးတော့လာနေတာနင်တို့နှစ်ယောက်ဘာတော်တယ်လဲဟိမှန်တော့ပါရှင်မကြီးဦးကြီးတို့ပေးစားထားတဲ့လင်ယောက်ျားကဟဲမင်းမယုတ်ဒါအမှန်ပဲလားညီငယ်အားလုံးရဲ့အသက်ကမငက်ကွက်ပဲတညာလုံးကြောဖို့ပို့ပြီးထမ်းလာခဲ့တဲ့ရုမမင်းသားကိုမေ့နေပြီလက်ပြတ်ခြေပြတ်ပေါင်းတို့ကြီးကိုဆွဲလန်းပြီးငါ့ကိုကြောက်ထဲတွန်းချခဲ့တာနင်မေ့နေပြီလားမင်းမယုတ်ရုမများတို့အဲ့ဒီမင်းမယုတ်ကိုတိုင်းပြည်ကနှင်ထုတ်ကြလို့သူခေါင်းပေါ်ကပေါင်းတို့ကိုဘယ်ခါမှချလို့မရအောင်ပြုလုပ်ပြီးတော့တိုင်းပြည်ကနေနှင်ထုတ်ကြပါဘူးရှင်မြင်းကြီးကပေါင်းတို့လင်မယားနှစ်ယောက်ကိုတိုင်းပြည်ကနေနှင်ထုတ်ပါတော့အဲ့ဒီခါမှာတော့ဘုရားလုံးဘုရုမမင်းသားရဲ့ကျင်ရတော်ဇနီးမယားဟောင်းဟာဆိုက်ကြီးတငင်ကနောင်တာတရားများစွာနဲ့ဘာရဏသီမြို့တော်ကနေပြီးတော့သူ့ရဲ့လင်ယောက်ျားပေါင်းတို့ကြီးကိုရွတ်ပြီးတော့ထွက်ခွာလို့သွားရပါတယ်ကံမေSasa We Ramani Thaykara Tamari Miami Tamari Miami Okay, Salani Garo, Dalam Bhavya, no? This Salani will be born in the camera.ရုမမင်းသားဟာအခုဂေါရမဘုရားရှင်ဖြစ်လာပါတယ်လက်ပြချေပြပေါင်းတို့ကြီးကတော့အရှင်ဒီဝရပဲဖြစ်ပါတယ်ကုညီခဲ့တဲ့ဖုန်မင်းကြီးကတော့အရှင်အာနန္ဒာပဲဖြစ်ပါတယ်မိမိရဲ့လင်းယောက်ျားကိုကြောက်ထဲတွန်းချပြီးတော့ပေါင်းတို့ကြီးကိုပေါင်းသင်းနေတဲ့အမျိုးသမီးကတော့စိန်စမာနာပဲဖြစ်ပါတယ်ဒီဇာလန်းလေးကိုနားထောင်ပြီးတော့မိမိရဲ့စိတ်ထဲမှာအသိပညာဘုဒ္ဓတာတစ်ခုခုရရှိသွားတဲ့ဆိုရင်ရှိဒုက္ခရဏာ channel ကို subscribe လုပ်တဲ့ channel နှစ်ခဲ့ပြီးပါတော့။အားလုံးပဲကျမ်းမာချမ်းသာကြပါစေ။နောက်နေ့မှပြန်လည်ပြီးတော့ဆုံတွေ့ကြမယ်။